မင်္ဂလာပါ Lian Academy Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခုတစ်ခေါက်မှာတော့ Photoshop lesson accept ပေါ့နော်ဒီ internet ကနေ brush တွေကို free download ဆွဲလို့ရတဲ့ website လေးနဲ့ download ဆွဲပုံဆွဲနည်းရသူအသုံးပြုပုံအသုံးပြုနည်းလေးရကျွန်တော်ခုသင်ခန်းစာမှာပြောပြသွားမှာဖြစ်ပါတယ် Okay ကျွန်တော်တို့စလိုက်ကြရအောင်နော်ဆိုအရင်ဆုံးကျွန်တော်ဒီ Google Chrome ပေါ့နော်ကိုယ့်ရဲ့ set ထဲမှာရှိတဲ့ဒီ browser တစ်ခုခုပေါ့နော်ဒီမှာ Mozilla Firefox လည်းရတယ် Microsoft Edge လည်းရတယ်ကျွန်တော်ဒီ Google Chrome လည်းရတယ်ပေါ့နော်ကျွန်တော် Google Chrome ကိုဖွင့်လိုက်ပါမယ်နော်သူဖွင့်လိုက်ပါမယ်ဒါကြာလာပြီဆိုရင် Google ကိုသွားမယ် Google ကိုသွားပြီဆိုရင်အရင်ဆုံးကျွန်တော်တို့က brush level ဆိုတဲ့ထဲချကြည့်ရအောင်နော် B R U S H A L V L S level အဲ့ဒါခေါ်မယ်ဆိုဒီထဲမှာကြာလာတဲ့ထဲကနေဒါပေါ်ဆုံးဟာလေးပေါ့နော်ဒါ brushlevels.com ဆိုတာလေးပေါ့နော်ဒါလေးတစ်ချက်လောက်နေကြည့်အောင်အဲ့ဒါဆိုဒီမှာလေးကြာလာမယ်ဒီထဲမှာဆိုရင်ကျွန်တော်တို့ brush တွေကိုကျွန်တော်တို့ဒါ download ဆွဲပြီးတော့မှကိုယ့်ရဲ့ Photoshop မှာပြန်သုံးလို့ရတယ်ပေါ့နော်ဆိုတော့ဒီထဲမှာ brush အမျိုးအစားတော်တော်များများရှိပါတယ်ဆိုအများကြီးရှိတယ်နော်ဆိုတော့ဒီထဲမှာကျွန်တော်ဘာကိုရှာမလဲဆိုတော့ဒီထဲမှာဆိုရင် water W A T R T R O P drop အဲ့လိုရှာကြည့်အောင်နော်water drop ပေါ့နော်ဒါဆိုရင်ဒါလေးဆိုရင်ဒီ brush တွေကိုကျွန်တော်တို့ download ဆွဲလို့ရတယ် okay ကျွန်တော်သူ့တစ်ချက်လောက် download ဆွဲကြည့်ရအောင်နော်ဒါလေးတစ်ချက်လောက်နှိပ်မယ်ဒါဆိုရင် free download ဆိုပြီးကြာလာတယ်သူ့ရဲ့ site ကတော့ကျွန်တော်တို့ 4 MB ပေါ့နော် 4MB ရှိမယ်ဒါသူ့ရဲ့ဒီဒါဖန်တီးသူကတော့ဒါပေါ့နော်ဒါ category ကျတော့ nature ထဲမှာပါမယ် text သူ့ရဲ့အမျိုးအစားကတော့ကျွန်တော်တို့ water drop ပေါ့နော်သူ download ဆွဲမယ်ဆိုရင်ကျွန်တော် free download ဆိုတာလေးတစ်ချက်လောက်နှိပ်လိုက်ပါမယ်အဲဆိုရင်ဒီမှာ download ဆွဲနေပြီပေါ့နော် download ဆွဲနေပြီဒါဆိုရင်ဒီမှာပြီးသွားပြီ right click ထောက် show in folder လေးနဲ့တစ်ချက်လောက်ဝင်ကြည့်အောင်ပြီးပြီဆိုရင်ကျွန်တော်သူ right click ထောက်ပြီးတော့မှဒါ access tools ဆိုပြီးတော့မှဖြည့်ကြည့်အောင်နော်အဲဆိုရင်ဒီမှာကြာလာပြီနော်ဒီ water drop ဆိုပြီးတော့မှဒါ Photoshop ဖွင့်မယ် brush tool ကိုယူမယ်သူ့တစ်ချက်နှိပ်မယ် okay ဒီ brush ကိုသွားမယ်ဒါရှိသင်ခန်းစာတော့တင်ထားပြီးသားเนาะရှိသင်ခန်းစာတော့တင်ထားပြီးသားပါပြင်ဒီထဲကိုဒီ asset ဒီမြင်းချောင်း၄ချောင်း၅ချောင်းကိုနှိပ်ပြီးတော့မှဒီပါ import ဆိုတာလေးပါเนาะ import ကိုနှိပ်မယ်အဲဆိုရင်ကျွန်တော်ဒီ download ကိုသွားပြီးတော့မှ download ထဲကနေ water drop ဒါလေးတစ်ချက်လောက်နှိပ်မယ် load ဆိုတာလေးနှိပ်မယ်ဒါဆို water 2ပေါ့เนาะအဲဆိုရင်သူ့တစ်ချက်လောက်အောက်ကိုဆွဲချလိုက်ဒီမှာနော်ဒါအရောင်တစ်ခုလောက်ပေးကြည့်ရနော်นี่โอเคဒါဆိုရင်နော်ဒီမှာ control Z ပြန်နေကြည့်အောင်တစ်ချက်နေမယ်ဒါဆိုရင် water ပုံစံပေါ်နော်စီ line ပုံစံလေးပါနော်ဒီမှာဆိုရင်တစ်ချက်လောက်နေကြည့်အောင်ဟုတ်ပြီဒီစပုံစံလေးတွေပါနော်ကိုပဲမှာအသုံးပြုမလဲပေါ့နော်ကိုအသုံးပြုမဲ့နေရာလေးနဲ့ဆိုင်ပါတယ်အယောင်လေးတွေစကိုပေးချင်တဲ့ပုံစံကိုပေးချင်တဲ့အယောင်လေးတွေကိုတွားပေးလို့ရတယ်ပေါ့နော်အဲ့တဘောတရားလေးတော့ရှိတယ်ဆိုတော့ဒါဆိုရင်နော်ဒီလိုမျိုးလေးတွေတွားပေးလို့ရတယ် control Z ပြန်လေးလိုက်မယ်ဒီကောင်ဆိုတော့ကျွန်တော်နည်းနည်းလောက်ကြီးခိုင်းမယ်ဒီနားလောက်မှထားလိုက်မယ်ဟုတ်လားအဲ့လိုမျိုးပုံစံလေးတွေတွားလုံးလို့ရတယ်ပါနော်ဒါဆိုနည်းနည်းကြီးခိုင်းမယ်အဲ့လိုမျိုးရီဆက်ပုံစံလေးတွေပါနော်ဒါကကျွန်တော်တို့ဒီ water drop ပေါ့နော်မချိုက်ဘူးဆိုရင်သူ့ဖြည့်ပြီးတော့မှဒီမှာပြန်ဆွဲချလိုက်မယ်နော် okay ဒါပြင်ရမှာဟုတ်ပြီဆိုတော့ဒါကကျွန်တော်တို့ဒီ number 1 brushlevels.com ပေါ့နော်okay number 2အနေနဲ့ကျွန်တော်တို့ဒီ my Photoshop brush ဆိုတာလေးကိုတွားကြည့်အောင်နော် my PH Photoshop PRUS
SHES brush ပါနော် so myphotoshopbrush.com ပေါ့နော်အားလေးတွေ့ရင်ဒါတစ်ချက်လောက်နေကြည့်အောင်အဲ့ဆိုရင်ဒီမှာဒါလေးကြာလာပြီနော် ဆိုတော့ဒီထဲမှာကျွန်တော်ဒါ NLTURE nature ဆိုပြီးမှရှာကြည့်ရအောင်နော် okay nature ရှာကြည့်လိုက်တယ်ဆိုရင်တစ်ပင်နဲ့ပတ်သက်တဲ့ဟာတွေပေါ့နော်ဒါ plants and flowers ဆိုပြီးတော့မှဒီမှာပြတယ်ဒီမှာ7 free 3ds brush ပေါ့နော်ဒါမျိုးလေးတွေရှိမယ်ဒါလေးတစ်ချက်လောက်နှိပ်ကြည့်ရအောင်နော် plants and flowers ဆိုတဲ့ထဲမှာ okay ဒီ plants and flower ကိုကျွန်တော်တစ်ချက်လောက် download ဆွဲကြည့်လိုက်ပါမယ်အဲဆို download ဆွဲပြီးကြာလာပြီ show in folder နှိပ်မယ် right click ထောက်မယ် access to ဆိုပြီးတော့မှဒါဆိုမှ plan ဆိုတာလေးရှိရနော်ဒါဆိုရင်ကျွန်တော်ဒီထဲကိုတွားပြီးတော့မှဒါ import plus download ထဲကနေ plans ပေါ့နော်ဒီမှာတစ်ချက်နှိပ်မယ် load နှိပ်လိုက်မယ်ဒါဆိုကြာလာပြီနော်ဒါလေးကြာလာပြီဒီထဲမှာဒါကဘာဖြစ်မလဲမသိနော်တစ်ချက်လောက်ကြည့်ရအောင်ဒါတီးရွက်လေးနော်ဒါလည်းဒီလိုမျိုးတီးရွက်လေးတွေပါပဲနော်ဟုတ်ပြီနော် okay ဒါအစုံပဲနော်ကိုစိတ်ကြိုက်တာ free download ဆွဲလို့ရတယ်ဆိုတဲ့အကြောင်းလေးကျွန်တော်ပြပေးတာပါနော်ဒါအစုံရှိတယ် flower နဲ့ဒီ plants ပေါ့နော်ဒီကဘာမီကြီးနဲ့ပတ်သက်တဲ့ဟာတွေပေါ့နော်တဘောကတော့ဟုတ်ပြီနော်ကိုစိတ်ကြိုက်လေးတွေရှိပါတယ်ဒါချီလို့နည်းနည်းချီခက်နည်းနည်းတေးခိုင်းအောင်ဒါမျိုးလေးတွေပေါ့နော်ကိုစိတ်ကြိုက် brush လေးတွေကိုတွားရွေးလို့ရတယ်ပေါ့နော်ဒါတွေကလက်တွေ့မှာဆိုတော်တော်လေးအတုံးတဲ့ပါတယ်နော်လက်တွေ့မှာတော်တော်လေးအတုံးတဲ့တာတွေဖြစ်တဲ့တူတော့လေးတွေနဲ့ကျွန်တော်တို့ design လေးတွေကိုကောင်းကောင်းလေးဖန်တီးလို့ရတယ်တကယ်လို့သူ့ကျွန်တော်တို့ပြန်ဖြူးချင်တယ်ဆိုရင်ဒီပုံမှာတစ်ချက်ထုတ်ပြီးတော့မှဒီနေရာလေးမှာဆွဲချလိုက်ပါနော်အဲဆိုပျောက်သွားပြီပါနော်ဒါကကျွန်တော်တို့ဒီ my photoshop process ပေါ့နော် .com ပါနော်နောက်ဆုံးတစ်ခုကဘာလဲဆိုတော့ဒီ BRUSHEEZY Brazil ပါနော် .com ပါနော်ဒီမှာတစ်ချက်လောက်နှိပ်ပါမယ်အဲဆိုရင်ဒီမှာကြာလာပြီပါနော်တိုင်မှာဆိုရင်တော်တော်များများရှိတယ်ဟိုကိုယ်တိုင်လည်းဟိုစူးစမ်းကြည့်ပါဟိုကလေးကြည့်ပါပေါ့နော်ကိုဘာ brush ဘောစားလုပ်ချင်လဲပေါ့နော်တော်တော်များများရှိပါတယ်ဆိုတော့ဒီမှာဆိုရင် sun SSN sunshine နေအောင်နဲ့ပတ်သက်တဲ့ brush လေးကိုကျွန်တော်တစ်ချက်လောက်ရှာကြည့်ပါမယ် okay ကြာလာပြီဆိုရင်ကျွန်တော်ဒီ sunshine 2ဆိုတာလေးကိုတစ်ချက်လောက်နေမယ် download ဆွဲပုံဆွဲနေကျွန်တော်ပြပေးနေတာเนาะ download ဆွဲပုံဆွဲနေအဲဆိုတော့ free download ဆိုတာလေးရှိတယ်တစ်ချက်လောက်နေလိုက်ပါမယ်ဒီမှာဆိုရင်ဒါ your download will begin automatically ပေါ့เนาะဒါလေးတော့ကြာဒါဆိုရင်ဒီဘက်မှာကြာလာမှာပေါ့เนาะဒါဆိုရင်ဒီမှာကြာလာပြီနည်းနည်းတော့ဆောင်းပါမယ် okay ပြီးပြီဆိုရင်ဒီထဲဝင်ပြီးတော့မှာ show in folder နဲ့တစ်ချက်လောက်ဝင်မယ်ဒီမှာ free sunshade ပေါ့နော် right click ထောက် extract to နဲ့ zip file ဖြည့်မယ်ပေါ့နော်ဒါဆိုရင်ဒီထဲရောက်သွားပြီ zip file ဖြည့်ပြီးပြီဆိုရင်ကျွန်တော်ဒီထဲတွားမယ် brush ထဲကနေဆိုတော့ brush ကိုယူမယ် brush ထဲကနေ import လုပ်ကြည့်မယ်နော် import လုပ်မယ်ဒါဆိုရင်ကျွန်တော် download ထဲကိုတွားမယ်ဒါ free sunshade ပေါ့နော်ဒီကောင်လေးကိုတစ်ချက်လောက်နေလုပ်နေလိုက်မယ်အဲ့ဒါဆိုဒီမှာ free sunshade ကျလာတယ်ဆိုတော့နေရာလေးထဲကြည့်ရအောင်နော်ဆိုတော့ဒီမှာတစ်ချက်လောက်ဒီမှာစမ်းကြည့်ရအောင် okay ဒါပုံလေးတွေပေါ့နော်နေအောင်လေးတွေကဟုတ်ပြီနော်ဆိုတော့ဒီမှာတစ်ချက်လောက်နေကြည့်မယ်ဒါ new layer ယူမယ်နေအောင်ဆိုတော့ကျွန်တော်တို့အဝါရောင်ပေးမလားအနေရောင်ပေးမလားကိုပေးချင်တဲ့အရာတစ်ခုခုပေးလို့ရတယ်ပါနော်ဒီတစ်ချက်လောက်ထောက်ကြည့်ရအောင် okay ဒီအောင်ကြီးကတော့မမိုက်ဘူးကကျွန်တော်အဖြူအောင်ပေးကြည့်ရအောင်နော်ဒီဘက်ကနေနေအောင်ထိုးတယ်လို့လည်းဟုတ်ပြီနော်အဲ့လိုမျိုးဆိုတော့နေအောင်လေးတွေပေါ့နော်ဒီမှာ okay ဒီလိုမျိုးနေအောင်လေးတွေကိုဖန်တီးလို့ရတယ်ကိုစိတ်ကြိုက်နေအောင်လေးတွေပေါ့နော်ဒီဘက်ကနေထိုးကြည့်ရနော် okay အဲ့လိုမျိုးနော်နေအောင်လေးတွေထိုးလို့ရတယ်ဒီ
ဒီနားမှာပါနော်တော့ဆိုလည်းဒီလိုမျိုးပါနော်ကျွန်တော်တို့နေအောင်လေးတွေတော့ဖန်တီးလို့ရတယ်ဆိုတဲ့အကြောင်းလေးနော် sunshade ပါနော်โอเคဟုတ်ပြီเนาะဒါဆိုရင်ကျွန်တော်တို့ဒါနေအောင်လေးကို sunshine လေးကိုပေါ့เนาะ brush tool အနေနဲ့အသုံးပြုတာသူ့အသုံးမလို့ဘူးဆိုရင်ကျွန်တော်ဒီမှာဖြည့်ပြီးတော့မှဒီအမိုက်ပုံပေါ်မှာဆွဲချလိုက်ရင်တော့ပျောက်သွားမှာဖြစ်တယ်ဆိုတော့အခုဒီဗီဒီယိုမှာပြပေးသွားတာကတော့ကျွန်တော်တို့ဒီ brush tool ကို internet ကနေဘယ်လို download ဆွဲမယ်ပြီးဘယ်လိုအသုံးပြုတယ်ဆိုတဲ့အကြောင်းကိုပြောပြပေးသွားတာဖြစ်ပါတယ်အားလုံးအဆင်ပြေကြမယ်လို့ယုံကြည်ပါတယ်ဒီဗီဒီယိုကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုထိုးကျေးဇူးတင်ပါတယ်ဒီဗီဒီယိုကနေမိတ်ဆွေတို့ဒီ Photoshop နဲ့ပတ်သက်ပြီးတော့မှအသိပညာတစ်ခုခုရတယ်ဆိုရင်ဒီဗီဒီယိုကို like ပေးပြီးတော့မှ share လုပ်ပေးနိုင်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်